Hello အားလုံးပဲမင်္ဂလာပါရှင်။ကဲအခုဆိုလို့ရှိရင်မပွန်းတို့ဒီ UAE နိုင်ငံပေါ့နော်လက်ရှိမှာ UAE နိုင်ငံကဗီဇာအပြောင်းအလဲတွေဖြစ်နေပါတယ်။အခုမြန်မာအပါဝင်ပေါ့နော်နိုင်ငံတော်တော်များများကလူတွေ A2A ပေါ့နော်ဒီ airport to airport ပေါ့နော်ဗီဇာတွေ extension ထပ်တိုးတဲ့ဟာမှာအခက်အခဲတွေအများကြီးကြုံနေရပါတယ်။မနေ့ဗုဒ္ဓဘူးနေ့ကစပြီးတော့ပေါ့နော်ဒီ policy အများကြီးပြောင်းသွားတယ်။အဲ့ရှေ့မှာလည်းစပြီးတော့မြန်မာတွေကိုလည်းစပြီးတော့ကြက်လာတာလဲပေါ့နော်တွေ့တယ်။ဒါပေမဲ့အခုဆိုရှင်တစ်ကမ္ဘာလုံးမှာရှိရဲ့နိုင်ငံသားတွေအကုန်လုံးသူတို့စပြီးတော့ကြက်လာပြီပေါ့နော်။အဲ့ဒါလည်းမပွင့်အစောတွေကပြောခဲ့တဲ့အတိုင်းပဲသူတို့ဒီလိုအစီအစဉ်ဆိုတာအစောတွေကရှိပြီးသားပါအဲ့ဒါကြောင့်မလို့လဲဒီနှစ်မှာပေါ့နော်အခုဆို4လရှိသွားပြီဒီဇင်ဘာလကုန်ထိကိုဒီ August ပေါ့နော် August လကုန်ထိဒီ overstay ဖြစ်ထားတဲ့လူတွေတော့ကို fine checking လုပ်ခွင့် fine check ဘယ်နဲ့ဒါဟမ်မဲ့ဖြစ်ဒါဟမ်ဘယ်နဲ့ထောင်ဖြစ်ဒါဟမ်ဘယ်နဲ့တောင်းဖြစ်သိန်းရာနဲ့ချီရအစအကုန်လုံးသူတို့ short ပေးထားတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုး short ပေးထားရဆိုတော့နောက်ပိုင်းဆိုင်ရာတွေမှာသူတို့ကစပြီးတော့တင်းကျပ်လာတော့မယ်ဆိုတော့ပွင့်အစောတွေကပြပေးထားခဲ့တယ်ပေါ့နော်အခုအဲ့အစီအစဉ်တွေစလာပါပြီဒါတော့မှဒီဇင်ဘာမကုန်သေးဘူးနော်ပထမအဆင့်အနေနဲ့သူတို့က visit visa တွေပေါ့နော် visit visa တွေဆိုလို့ရှိရင်ဒါတခြားနိုင်ငံသားတွေအတွက်ကမပြောတတ်သေးဘူးဒါပေမဲ့မပွင့်တို့ဒီမြန်မာလူမျိုးတွေအတွက်ကကြတော့အရင်တော့လိုမျိုးဒီတိုင်းတင်လို့မရတော့ဘူးhotel booking တွေ return ticket တွေနဲ့တွဲပြီးတော့တင်ပေးရတော့တယ်ပေါ့နော်အဲ့ဒါအပြင်အရင်တော့လိုမျိုးမြန်ဆန်ဆန်ပေါ့နော်မကြနိုင်တော့သူကပြောတယ်ဟဲ့အမတို့ visit visa ဘာလို့ကြားလဲမပွင့်အစောတွေကပြောပြတယ်မပွင့်တို့ရှီကနေပြီးတော့ visa ရှောက်ပေးထားလိုက်တဲ့လူကနေပြီးတော့အရှိမ overstay ဖြစ်ထားရဆိုရှင်မပွင့်တို့နောက်အသစ်တွေဘလောက်ပဲgovernment ကနေပြီးတော့ပိတ်ချထားတယ်ပေါ့နော်ဒါကိုတာကိုထပ်ပြီးတော့ရှောက်ခွင့်မပြုထားဘူးပေါ့နော်အဲ့တော့ရှိနေ overstay ကိစ္စမပွင့်တို့ကရှင်းရတယ်အရင်ဆုံးပေါ့နော်အဲ့လိုမျိုးပြဿနာအများကြီးဖြစ်လာတဲ့အတွက်ကြောင့်မလို့နောက်ပိုင်းကျတော့မပွင့်တို့ကအပြင်းလူတွေကိုဗီဇာမရောင်းပေးတော့ဘူးတချို့ကမပွင့်တို့ကုမ္ပဏီကိုစိတ်ဆိုးကြတယ်နင်တို့ကကုမ္ပဏီဖွင့်ပြီးတော့ရုံးခန်းအခိုင်အမာကြီးလုပ်ပြီးတော့ဘာလို့များဗီဇာမရောင်းပေးရလဲဆိုအဲ့လိုပြဿနာချို့ဆို A2A လာတိုးတယ်ကိုကလုတ်ပြလိုက်တယ်ကိုမြတ်တာ90တရားဒါပေမဲ့သူတို့တွေက overstay ဖြစ်တဲ့အချိန်မှာနောက်ကနေလိုက်ရတယ်ပြုတ်ရှိ government ကိုရီးယားတယောက်ကိုပေါ့နော်ဒါဟန်3000လောက်ကိုရော်ကြေးပေးရတယ်ကွာတကယ်မှအဲ့လိုမျိုးဆိုဒါဟန်3000ဆိုပဲမြန်မာငွေ350လောက်ဖြစ်နေပြီလေအဲ့ကြောင့်နောက်ပိုင်းမှာပွင့်တော့အပြင်လူတွေမရောင်းပြီးတော့ပဲနဲ့ one stop service သမားတွေကိုပဲကိုကထည့်ပေးတယ်ဒီ visa ပါတစ်ခါလေးပေါ့နော်စီစဉ်ပေးအဲ့ခါမှာလည်းဒီကိုရဲ့ဒီအလုပ်ကိုထည့်ပေးလိုက်တယ်လို့ဆိုလို့ရှိရင်တော့အလုပ်ကနေပြီးတော့ visa ရဖို့အတွက်ကကိုကလိုက်လုပ်ပေးလို့ရချို့ one stop service သမားတွေကကြာသူတို့ကသူအလုပ်ရှောက်ပြီးတော့ရသွားရတဲ့ရှိရကွာအဲ့ခါကျရှင်နောက်ကနေလိုက်ရတာအရန်ခတ်တယ်တိလားတချို့တွေကနားမလဲကြလေးရှိရကွာအဲ့ပိုင်းကနောက်ပိုင်းအလုပ်ခံတာမှာမျိုးတစ်ချက်ပြပြပေးမယ်နော်အခုဘာပြဿနာဖြစ်လဲဆိုရှင်အဲ့ visit visa အသစ်သမားတွေကိုကြာသူတို့က return ticket နဲ့ hotel booking တွေတောင်းတယ်အဲ့တော့အသစ်လျှောက်တဲ့လူတွေအားလုံးကကုမ္ပဏီတော်တော်များ24ရက်နေ့ထိကိုပိတ်ထားတယ်အခုလက်ရှိဘယ်လိုကုမ္ပဏီကတော့အခုချိန်ထိကိုဆက်ပြီးတော့ရှောက်ပေးနေရပေါ့နော်ရတဲ့လူတွေလည်းရတယ်နည်းနည်းလေးကြားတဲ့လူတွေလည်းကြားသွားတယ်ပေါ့နော်အဲ့လိုမျိုးဟာလေးရှိရအစိုးဆုံးကတော့ဒီထဲရောက်နေပြီးတော့visa က1 month extension ဆိုတော့ဒီထဲမှာပဲတိုးလိုက်လို့ရတယ်2လ visa တိုးမယ်ဆိုရှင်ဒီကနေပြီးတော့နိုင်ငံတစ်ခုကိုထွက်ပြရတယ်တော်တော်များအိုမန်သွားတယ်ကူဝိတ်သွားတယ်နောက် kish ပေါ့နော်အီရန်ဘက်ကိုသွားကြရပေါ့နော်အဲ့မှာ kish ကတော့ဒါအီရန်ကတော့14ရက် visa ရတော့ကိစ္စမရှိပေမဲ့အိုမန်ဘက်နဲ့ကူဝိတ်ဘက်မနေ့ကကူဝိတ်မှာပြဿနာတက်တယ်ခြားဒီကုမ္ပဏီတစ်ခုကနေပြီးတော့ကောင်လေးတယောက်ကနေအလိုက်တယ်ပေါ့နော်အဲ့ပြီးတော့သူတို့ကိုဝိတ်သွားတဲ့အချိန်မှာသူပထမတစ်ခါသူဗီဇာတိုးတာ reject ထိတယ်ဒုတိယချိန်တိုးလိုက်တဲ့အချိန်မှာ reject ထပ်ထိတဲ့အချိန်မှာသူ့ကိုအဲ့နိုင်ငံမှာမထားဘူးချက်ချင်းပဲမြန်မာပြည်ကိုပြန်ပို့ခံရတယ်ပေါ့နော်အဲ့တော့စဉ်းစားကြည့်မြန်မာပြည်ကနေပြီးခက်ခဲနဲ့ထွက်လာကြတာပြီးတော့ဗီဇာကလည်းအခု2လပေါ့နော်ထပ်တိုးလို့မရတော့ဘူးဆိုတဲ့အနေအထားဖြစ်လိမ့်မယ်နောက်ပိုင်းကျလို့ရှိရင် A2A တွေပိတ်လာနိုင်တယ်ကွာဒါတော့မပြည့်maybe ပေါ့နော်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လက်ရှိအနေထားကျတော့ A2A ကိုဘယ်ကုမ္ပဏီမှအခုလက်ရှိမှာအာမခံမျိုးတိုးမပေးရဘူးအားလုံးရထားတယ်အဲ့တော့ဒူဘိုင်းနဲ့ကိုရောက်နေတဲ့လူတွေကဗီဇာမဖြစ်မနေတိုးရမယ်ဆိုရှင် 1 month extensionပေါ့နော်တစ်လ extension ကိုတော့မဖြစ်မနေတိုးထားလိုက်ပါနော်ဘာလို့လဲဆိုအဲ့ဒါက safety အဖြစ်ဆုံးပဲပေါ့နော်မပွင့်ကြားတဲ့လောက်ကတော့တစ်လကိုလည်း2ကြိမ်ပဲတိုးပေးတော့မယ်လို့ကြားတယ်တိလားအဲ့တော့လူတွေက2လ visa နဲ့လာမယ် visit visa 2လနဲ့လာမယ်အလုပ်ရမယ်အလုပ်ရရင်အလုပ်ကနေပြီးမြန်လေးပေါ့နော်employment visa ချိန်ရင်ချိန်မချိန်လို့ရှိရင်တော့မှတစ်လ visa 2ကြိမ်ပဲတိုးလို့ရတော့မယ်အရင်တော့လိုမျိုး6လတစ်နှစ်တည်းတည်းမှာ visit visa ကြီးနဲ့နေပြီးအလုပ်ရှာလို့တခြားဟာတွေလုပ်လို့မရတော့ဘူးမပွန်းတို့ဒီလာတဲ့ချိန်တော့ကြာအရင်တော့3လ visa ကြီးနဲ့လာတာလုံခဲ့3နှစ်ကျော်တော့3လ visa တိုးလို့ရတယ်အဲ့တော့မပွန်းတစ်နှစ်လောက်ကတော့ဘန်ကောက်သွားလိုက်ဒီလာလိုက်နေဆိုတော့အဲ့တော့ဆိုတော့အဲ့လို visa တိုးပြီးနေလို့ရနောက်ပိုင်းကျကိုပိုင် ID ပေါ့နော်2နှစ် ID ကိုဝယ်လိုက်တာဆိုတော့လေအဲ့တော့ဖြစ်နိုင်တယ်ဆိုတော့အကောင်းဆုံးကြံကြံပေးချင်တာမပွန်းပြမယ်နော်employment visa ကိုဝယ်လိုက်တာတော့အကောင်းဆုံးပဲသိလားဒါဆိုရှင်ဒါမျိုးပွင့်ရဲ့အမလမဲ့ဗီဇာပေါ့နော်ဒါကအခုအဲ့ဒါနဲ့ပတ်သက်လို့အရှိမရှင်းပြပူတယ်နော်ဒါဆိုရှင်ပွင့် ID ဒါမျိုးပွင့်2နှစ်ပေါ့နော်ကိုကကိုဝယ်ထားတဲ့အုံးဗီဇာဒါပဲပြောမယ်ဆိုကွာအခုသူများရှိမှဝန်ထမ်းလုပ်ပြီးတော့ရထားမှာမဟုတ်ဘူးကွာတဲ့မှာကိုကနဲ့ကို ID ဝယ်ထားတယ်အဲ့ ID ဝယ်ခြင်းအဖြစ်နောက်ဆက်တွဲအကျိုးကျေးဇူးတွေလည်းအများကြီးရတယ်အဲ့တော့ကိုကအလုပ်တစ်ခုမှဝင်လိုက်ပြီဆိုရှင်အလုပ်ကဒါမျိုးကရကိုရမယ်ဒါ2နှစ်ဗီဇာနော်အမလမဲ့ဗီဇာပေါ့နော်အမလမဲ့ဗီဇာကနေပြီးတော့ပြောင်းလိုက်တာကွာ Emirates ID လို့ခေါ်တယ်နော် Emirates ID လို့ခေါ်တယ်ဒါကကြတော့ तू ကအပြင်မှာဝင်မယ်ဆိုရင်9500 8500 9500တိရှိတယ် तू position လိုက်ပေါ့နော်သူ့ရဲ့ဒါဆိုရှင်တော့လွတ်လွတ်ကျွတ်ကျွတ်ဖြစ်
သွားပြီအဲ့တော့ကိုအလုပ်ကနေဒါမျိုးမရသေးဘူးဆိုရှင်ဒါမျိုးရအောင်တောင်းပါတကယ်လို့မရသေးတော့ employment visa ချင်းမချင်းလို့ရှင်တော့မှဒီ 1 month ပေါ့နော် extension မဖြစ်မနေတိုးခိုင်းမှာနော်သိလားဘာလို့လဲဆိုတော့လက်ရှိမှာ overstay ဖြစ်တာလုံးဝအဆင်မပြေတော့ဘူးအဲ့တော့ဘာဖြစ်လာမလဲဆိုရှင်တခြားနိုင်ငံသားတွေအတွက်ကခဏထားလာမယ်ဘုတို့မြန်မာလူမျိုးတွေအတွက်က visit visa ရှောက်ရတာခက်လာလိမ့်မယ်ပြီးလို့ရှိရင်နောက်ပိုင်းကျလို့ရှိရင် visit visa တွေတော်တော်အကန့်အသတ်တွေဖြစ်လာလိမ့်မယ်ကွာသိတယ်မလားအဲ့တော့နောက်ပိုင်းကျလို့ရှိရင်နောက်တစ်ခုက A2A တွေ B2B တွေပိတ်လာနိုင်ကိန်းရှိတယ်အဲ့တော့ဒီနိုင်ငံလာပြီးတော့ငါတို့အလုံးမရလေ visa တိုးလို့ရတာပဲဆိုတဲ့ဟာတွေလုံးဝတွေးလို့မရတော့နောက်တစ်ခုကအလုပ်ကိုအရန်ရွေးမယ်ဆိုရင်မလာသင့်တော့ဘူးတော့တချို့တွေကွာဘုတို့အခုတချို့ customer ရှိအလုပ်ကိုပထမ2လမလား2လရတော့ဘုတို့ထည့်ပေးရမလုပ်ချင်ဘူးပိတ်ရကဘလို့ဖြစ်လို့ပြီးလို့ရှိရင်လားစားဘလို့ဖြစ်လို့လောက်ရတာဘလို့ဖြစ်လို့နေရထိုင်ခဲ့ဘလို့ဖြစ်ရွေးကြဒါပေမဲ့2လပြည့်ကန်ဒီသူတို့က visa 10ရက်15ရက်ပဲကျန်တဲ့ချိန်ကဟာအဲ့တော့အမကြီးအလုပ်လုပ်မယ်အလုပ်လုပ်မယ်အဲ့ချိန်ကျကို့မှာရွေးချယ်ပိုင်ကိုအရန်နေသွားတယ်ကွာသိလားအဲ့တော့ပထမဆုံး1လမှာကို့မှာ2ခု3ခုတွေမှာအဆင်ပြေဆုံးဆိုတဲ့ဟာကိုမြန်လေးရွေးပြီးတော့လုပ်လိုက်တာအကောင်းဆုံးပဲအရန်ရွေးလို့ရတယ်ကိုကကားရိုင်းနဲ့ကြံခဲ့တက်တယ်သိလားအားလေးချက်ကိုလည်းပြပြချင်းနေနောက်တစ်ခုကကြတော့ဒီကိုလာပြီဆိုမှတော့ payment တယ်ပေါ့နော်မပြောနေကြတဲ့အတိုင်းပဲ payment တယ်အဲ့ payment တယ်ကိုခံနိုင်မှပဲလာပါပြီးတော့ကွာပထမတစ်နှစ်ကတော့ကို့မှာ experience မရှိတော့တကယ်ကိုအတွေ့အကြုံယူရမှာကိုကဒီနိုင်ငံရဲ့အတွေ့အကြုံယူရမယ်ဆိုတဲ့အတွက်ကြောင့်မလို့အဆင်ပြေလို့လာစားမှန်မယ် visa မှန်မယ်ခုနလိုမျိုး ID ရမယ်ဆိုတဲ့အဲ့လိုမျိုးပေါ့နော်တချို့အလုပ်တွေက ID မရဘဲနဲ့ပေါ့နော် visa လည်းကိုကကိုတိုးနေရတယ်ဆိုတော့မဟုတ်သေးဘူးအခုဆိုအဲ့ဒီတမားတွေအများကြီးတော့ခါရောက်ကြတော့မယ်လေနော်အဲ့တော့မပြချင်တာကဒီကိုလာမယ်ငါတို့အလုံးမရလဲကိစ္စမရှိပါဘူး2လချိန်တိုးသွားလို့ရတယ်ဆိုတဲ့အတွေ့အကြုံအားလုံးမေးလိုက်ပါအလုပ်ကိုငါတို့မရွေးဘူးအလုပ်ကိုတေချာစူးစမ်းမယ်တေချာလုပ်မယ်အမားတို့ချိတ်ပေးအလုပ်ကိုလည်းတေချာကောင်းမှုလုပ်မယ်ဆိုတဲ့လူတွေပဲမဘုတို့နောက်ပိုင်းကျလို့ရှင် one stop service ကလက်ခံလိုက်တော့မယ်ဘာလို့လဲဆိုရှင်မဘုတို့က visa လျှောက်ပေးတာသူတို့များတခုဆိုရှင်မဘုတို့ခေါင်းပေါ်လဲကြာမှာကွာသိရပါတချို့ရေဆိုရှိတယ်သူတို့ဘာသူအလုပ်ရှာသွားတယ်ဟုတ်ပြီသူတို့အလုပ်ကိုတချို့ကထင်တာသူတို့ agency ကချိတ်ပေးအလုပ်မလို့သူတို့ကုမ္ပဏီကချိတ်ပေးအလုပ်မဟုတ်လို့သူတို့ကတဲ့မှာနောက်ကနေလိုက်မပေးရလို့ထင်တာမဟုတ်ဘူးဘုတို့လိုက်လို့မရဘူးဘုတို့ချိတ်ပေးရဲ့အလုပ်မျိုးကြတော့ကိုကနောက်ကနေဟဲ့ငါလူရဲ့ employment visa ဘလို့လဲဟုတ်ပြီ employment visa မရသေးဘူးဆိုတော့နေတလားတော့တိုးပေးထားကုမ္ပဏီဘက်ကပတ်စံထုတ်ပြီးတိုးပေးထားဟဟလားဒါမှမဟုတ်လည်းပတ်စံကြိုထုတ်အဲ့လိုမျိုးဘုတို့ဘက်ကလုပ်ပေးလို့ရတယ်ကွာသိလားကိုချိတ်ပေးရဲ့အလုပ်မျိုးဆိုအဲ့လိုမျိုးကိုကပြောပေးလို့ရတချို့ဆိုရင်ဟဲ့ငါလူက visa ဒီလောက်ပဲကျန်လို့ငါလူကိုမြင်မြန်လေး employment visa ချိန်ပေးပါကိုနောက်ကနေ follow လိုက်ပေးတယ်ဒါပေမဲ့ကိုဘာမှမသိရဲ့အလုပ်မျိုးကြောင့်ဘာမှလုပ်ပေးလို့မရဘူးလေနော်အဲ့တော့လက်ရှိကတော့အရင်ရေးကြည့်နေတယ် visit visa အရင်ချက်နေတယ်ပြည်နိုင်တယ်ဆိုတော့ဒူဘိုင်းလာပြီးတော့အလုပ်လုပ်မယ်ဒူဘိုင်းကိုလာခြင်းနဲ့ဆိုတဲ့လူတွေဒီဇင်မှာနောက်ဆုံးထားပြီးတော့visit visa ရှောက်ပြီးတော့လာစေခြင်းနဲ့ဒါပေမဲ့ဘုတို့ရှိမှာအမှမဟုတ်ဘူးเนาะလာစေခြင်းနဲ့ဒီနောက်ပိုင်းဆိုလို့ရှိရင် visa တွေရဲ့သဘောတရားတွေကဒီထက်ပိုပြီးတော့ကျက်လာဖို့ပဲရှိတယ်เนาะဘာလို့ဆိုတော့သူတို့ကလည်းသူတို့နိုင်ငံထဲမှာလူအရန်များလာပြီဆိုတော့သူတို့ဒါစစ်ထုတ်လိုက်တော့မယ်သဘောမှရှိအဲ့တော့ရှိနေတဲ့ overstay သမားတွေတို့က 5G ကလုတ်ခွင့်တွေလုပ်တယ်ဒါပေမဲ့လက်ရှိပေါ့เนาะဒီ August လထိပဲသူတို့ကကလုတ်ခွင့်လုပ်ထားတဲ့ကြောင့် September October November December အဲ့4လမှာထပ်ပြီးတော့များ overstay ဖြစ်လို့ရှိရင်လုံးဝမစားတာတော့တကယ်လို့ကိုကတခြားနိုင်ငံတစ်ခုမှာသွားတိုးကြည့်လိုက်လို့များ reject နှစ်ခါဆိုရင်မြန်မာပြည်ပြန်ပို့ခံမှာသွားပြီလေနော်မြန်မာပြည်ပြန်ပို့ခံသွားပြီကိုပစ္စည်းတောင်ဒူဘိုင်းမှာကျန်ခဲ့ပြီးတော့ကိုကသွားရတော့မှာသိရမှာနော်အဲ့လိုမျိုးချက်တွေဖြစ်နေအဲ့အတွက်ကြောင့်မလို့လက်ရှိမှာ visit visa တွေဒီရှောက်ရတာခက်နေပါတယ်ကုမ္ပဏီတော်တော်များပိတ်ထားပါတယ်နော်မပွင့်တော့ကတော့အခုချိန်ထိကတော့ run ပေးနေတော့မယ်ဗုဒ္ဓဘူးနေ့ညနေကတော့တယောက်ထွက်တယ်မပွင့်တော့တောင်းဆိုတဲ့ချက်လက်တွေနဲ့တင်ပေးလိုက်တယ်ပေါ့နော်အခုနောက်ထပ်2ယောက်တော့ထပ်တင်ပေးထားတယ်ပေါ့နော်ဒီနေ့သုံးခုနှစ်ဖက်လောက်တော့ထွက်မယ်လို့ထင်တယ်နော်A2A ရတော့မပွင့်တော့လုံးဝပိတ်ချလိုက်ပြီ A2A တွေဒူဘိုင်းရောက်ပြီးတော့မှ A2A B2B တွေတိုးမယ်ဆိုတော့မပွင့်တော့လက်မခံတော့ဘူး visa 1 month extension ဆိုတော့လက်ခံသေးရပေါ့နော်အားလေးချက်လောက်ကိုမပွင့်ရပြပြပေးခြင်းလို့ပါအားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲတတာ